မြန်မာနိုင်ငံဓာတ်ပုံအသင်းမှာ၄၈ကြိမ်မြောက်ကျင်းပခဲ့တဲ့ဓာတ်ပုံပြိုင်ပွဲမှာသုရဓာတ်ပုံများနဲ့၂၀၁၉ခုနှစ်အတွင်း၃၀ပြိုင်ပွဲနဲ့လစဉ်ပြိုင်ပွဲများမှာသုရခဲ့တဲ့ဓာတ်ပုံများကိုပြသထားတဲ့ဓာတ်ပုံပြပွဲကိုမက်ရှလာ၁၉ရက်နေ့ကစင်ထရယ်ဟိုတယ်မှာကျင်းပခဲ့ပါတယ်။အဲဒီဓာတ်ပုံပြပွဲနဲ့အတူဓာတ်ပုံအမှုပညာဟောပြောပွဲကိုပါဒုတိယအကြိမ်မြောက်အ
မရာနဲ့ဆက်ဆက်ပစ္စည်းတွေကိုရောင်းချတဲ့ဈေးရောင်းပွဲတော်ကိုပါထည့်သွင်းထားတယ်လို့သတင်းရရှိပါရခင်ဗျာ။